Hi BB family မိသားစုဒီ အားလုံးပဲ မင်္ဂလာပါ ခင်ဗျာ ကျွန်တော်ရဲ့ Big Boss Reaction Channel နေ ပြန်လည် ကြိုဆိုလိုက်ပါ တယ် ခင်ဗျာ ဒီနေ့ Sunday နေ့ ပေါ့နော် August လ 25 ရက် မနက်ခင်း သတင်းတွေကို ကျွန်တော် တင်ဆက်ပေးခြင်းပါ နော် သတင်းတွေကတော့ ထွက်ကထွက်တဲ့ကောင်နော်ဘလောက်ရက်ဆက်ရုပ်မှာလဲဆိုအာလူငယ်တွေဖန်ဖန်ပြစ်တဲ့မူရင်တိတ်တရာပြီဟာမိဘတခါအိမ်ရောက်ရွှေရောက်တိတ်တရာနဲ့ယူပြန်လွတ်နောက်နေ့တခါပြန်သွားဖန်တိတ်တရာမလောက်ထပ်ပေးဦးဆိုတော့အဲ့လောက်ထိရင်းမြစ်မှာစိုးရရက်ဆက်နေတာဟုတ်ပေါ့ပေါ့ကတော့ဆိုတဲ့ကောင်လဲပြောလာပြီ တယ်လာဟိုဘက်ကနိုင်သွားကြည့်လိုက်ရင်သူတို့အဲ့မှာအာကျမတို့ကအချိန်ကြီးတောင်းတောင်းကြပါလို့မှာဒီနောက်ဆောင်ကဖုန်းတားရှင်ကတော့စစ်နေတယ်မှာကိုယ်တိုင်ဦးစီးနေတယ်ဒါဆိုင်ကတော့သမရာကြီးရောပါလို့နေလဲဆိုပြီးတော့စဉ်းစားပြီးတော့သိကျင်သောနဲ့ဟုတ်ကဲ့ကျွန်တော်ပထမဆုံးသတင်းအနေနဲ့ပေါ့နော်ကျွန်တော်တို့ဘိုးကြီးညီမျိုးစဉ်မင်းရဲ့ live stream ပြောထားပြီးတော့မှာတော့လူတောင်းပန်ထားတဲ့ဗီဒီယိုလေးရဲ့နောက်ထပ်ပေါ့နော်ဒီအဲ့တော့အဲ့မှအစ်သားစုဆောင်ခံရပြီးတော့ပြန်ပြီးတော့ထွက်လာခြင်းတဲ့လူတွေကိုသူဘလို့ကူညီလဲဆိုတော့ပြောပြထားတဲ့သတင်းလေးဖြစ်ပါတယ်နော်တစ်ချက်တော့တောင်းတောင်းအောင်ကြည့်အောင်နော်မြင်ရနိုင်ဘူးကျွန်တော်ဘွားတွေအများကြီးပြစ်ခံပြီးကျွန်တော်ခဲ့တာအဲ့တော့ဗီဒီယိုတိုင်းသားအားလုံးရဲ့အကျိုးအတွက်ကိုကျွန်တော်တော
ော့ပြောလို့မသိသေးတဲ့အကြောင်းအရာတွေကျွန်တော်ဘာမှမပြောဘူးဆိုတော့ကျွန်တော်နဲ့အလုပ်တွဲလုပ်နေတဲ့လူတွေတိပါလေအဲ့တော့တချို့ကကျွန်တော်ကိုထင်တယ်ပေါ့နော်ဒီကောင်ဘာမှမလုပ်ဘူးကျွန်တော်လုပ်တဲ့မြအကုန်လည်းမပြောသလိုကျွန်တော်လုပ်တဲ့မြလည်းဘာမှမပြောနဲ့ပြည်သူတိမှာမဟုတ်ကျွန်တော်ပြည်သူတွေတပိုင်းကလည်းအကူအညီယူရမှာဖြစ်တယ်ပြီးတော့လေတူတူဝဲသွားရမယ်တချို့ကြီးမားတဲ့ဒီအစိပ်ပိုင်းပြည်ပြောင်းလေးကဏ္ဍတွေကြီးကပ်မှုလည်းကျွန်တော်ဆောင်ရွက်မှာဖြစ်ပါတယ်ပေါ့နော်အဲ့တော့နားလည်ပြပါအားလုံးကိုကျေးဇူးတင်တယ်ကျွန်တော်ကိုတုံတင်ဆုံးမနေတာလည်းကျွန်တော်နားထောင်ပါတယ်တလောကပြောလိုက်တဲ့စစ်နေနိုင်ငံသားဆိုတဲ့အုံလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုအဲရွှေပြောင်းလို့တမားတော်တော်များများကကျွန်တော်ကိုစိတ်မကောင်းစွာနဲ့မုန်းသွားတာတွေလည်းကျွန်တော်ကြားပါတယ်ဒါပေမဲ့ကျွန်တော်ကကိုယ်ယေရှုရှင်လည်းဖြစ်တယ်ပြည်တော်စုရဲ့ယေရှုရှင်လည်းဖြစ်တယ်တော်လန်ရေးရဲ့ယေရှုရှင်လည်းဖြစ်တယ်ရွှေပြောင်းလို့တမားအများစုကျွန်တော်ကဘာလို့ဘက်ကံရမှာလဲကျွန်တော်လောက်မိုက်တယ်လို့ပဲရှိတယ်ကျွန်တော်ပြောတယ်ဆိုကြတဲ့ကဒီဖက်စစ်အားပေးသူဆိုတဲ့အုံအဲ့တော့အဲ့ဒီတော့လည်းကျွန်တော်လုပ်တယ်တော်တော်များနေတာဗျာလုပ်တော်တော်များဆိုတော့ချင်းအသေးမြောက်တော်တော်ကြောင့်ရေးပြကျွန်တော်လည်းပြီးတာပေါ့ကျွန်တော်ပြောချင်တာကတော့တို့နိုင်ငံသားတွေအားလုံးကိုသူတို့ပြည်ရတော့နိုင်ငံတကာကိုရောက်ပြီးတော့တောက်စားပြောပွားနေတဲ့လူငန်းသားတွေနဲ့ကိုကိုကိုအစင်းမြင့်သွားပြီးလို့ထင်နေတဲ့ဘဝင်တလုံးမြင့်နေတဲ့လူတွေကိုကျွန်တော်ရည်ရွယ်ပြောချင်တယ်လူတွေနိုင်ငံသားရောက်နေတယ်လှုပ်လှုပ်နေကြလှုပ်လှုပ်ပြီးတော့တိုင်းပြည်ပြည်တီကိုပြန်မကြည့်ကြဘူးတချို့ကျွန်တော်တိတလောက်ပြန်မကြည့်ကြအောင်ဒါမှကြည့်ရလို့အများကြီးရှိရဆိုကျွန်တော်လက်ခံတယ်เนาะကျွန်တော်ယုံကြည်တယ်เนาะတော်တော်တချို့တောက်စားပြောပွားနိုင်ငံလေးတွေဒီဟိုရှောက်သွားတောက်စားနေတဲ့လူတစုရှိတယ်အဲသူတို့တွေကိုကျွန်တော်ကသူကိုသူအစင်းမြင့်နေပြီသူကိုသူလှုပ်ခင်းလာပြီးလို့ထင်နေတဲ့လူတွေကိုတို့တနိုင်ငံလုံးကနိုင်ငံသားတွေအားလုံးဟာနှိမ့်ကြတဲ့ဘဝရောက်နေရသေးတယ်ဆိုတော့တွေးမိစီခြင်းပြီးတော့ဇာတိသေးဇာတိမန်နဲ့မတို့နှိမ့်ကြတဲ့နိုင်ငံသားဘဝကနေမြင်မာတဲ့အစ်မြင့်တဲ့နိုင်ငံသားဘဝရောက်အောင်ဒီနယူးတော်လိုင်းရေးကြီးကဆောင်ကျင်းနေတာဆိုတော့တွေးမိလာခြင်းလို့စီခြင်းလို့ကျွန်တော်ကပြောမယ်ဒါပေမဲ့ကျွန်တော်တာမန်လေးတွားပြီးတော့ငါတို့တွေနိုင်ငံသားတွေအစ်မြင့်နေတယ်ကွာဆိုတော့ပုံစံနဲ့တခွန်းပြောတာတည်းကိုဒီလိုအဖက်စစ်အားပေးပြီးတော့ခွန်ဆောင်နေတယ်ဆိုတဲ့ target ကိုကျွန်တော်ပြောလိုက်ခြင်းအားလုံးအားဘလူးဘောရာဘလူးကြောဘလူးစိတ်ဝင်စားနေဒီကိစ္စကိုဝိုင်းပြီးတော့မတော်အစင်းနေနိုင်ငံသားမဟုတ်ဘူးဆိုခံချင်းကြရတဲ့ဇာတိဆရာကြီးတီးပါလာတယ်။ဥမာဆရာဝတ်ဆရာတရဝန်တို့ကတော့ကျွန်တော်ပါတော့ကျွန်တော်ဝိုင်းနိုင်ဝိုင်းရနစ်ကိုကြတော့ထားပါ။ဝိုင်းနစ်ကိုကြတာကျွန်တော်အပြည့်မမြင်ဘူး။ဘာလို့ဆိုတော့ကျွန်တော်ပြောတဲ့စကားလုံးရဲ့ရေးရှိမျက်စိတဆုံးထိဆိုတဲ့လိုက်မတွေးပဲနဲ့မျက်တော်တကန်းလေးတွေးလိုက်ရင်တော့ကျွန်တော်ကလူလူချင်းချင်းနှိမ့်နေပေါ့။မင်းကဘာကောင်းလို့လဲ။မတော်အစင်းနေနိုင်ငံသားနဲ့မနီကမဟုတ်ဘူး။ကျွန်တော်ပြောချင်တာကျွန်တော်လည်းအစင်းနေနိုင်ငံသားသူတို့လည်းအစင်းနေနိုင်ငံသားဖြစ်နေတာကိုတွေးစီခြင်းလို့ကျွန်တော်ပြောလိုက်တာဖြစ်တယ်။နောက်ဒါလေးကိုကျွန်တော်ကြုံလုံးရှင်းပြတာ။page ကိုလည်းပထမဆုံးမိတ်ဆိုင်နဲ့ဟုတ်လား။ဒါ page မိတ်ဆိုင်နဲ့ရှင်းပြပါနော်။ဒါချင်းအမုန်းပွားတဲ့အကြောင်းမရှိဘူး။ကျွန်တော်ဘယ်သူကိုမှသူတစ်ဖြစ်ပြင်းပြင်းစင်စင်ရဲ့လောက်ရတယ်ဆိုရဲရှင်းပြောင်းလို့တမားတွေဘွားကိုကျွန်တော်ကဆန်းလာတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကိုယ်တိုင်2005နဲ့2008ခုနှစ်စင်ကာပူနိုင်ငံမှာကျွန်တော်လည်းကျွန်လို့လောက်လာခဲ့ရတဲ့ခေါမှာကျွန်တော်နားလေတယ်ဘလောက်ပြင်းမှန်းလဲဘလောက်ထိငွေရှားလဲဆိုတော့ PSA Port of Singapore Authority ကကျွန်တော်မိတ်ဆွေတွေတင်ငင်ချင်းတွေအကုန်တည်တယ်ကျွန်တော်လည်းဟိုချင်းစားကျွန်တော်ဘယ်နေမလဲ။ဒါပေမဲ့ကျွန်တော်ပြောချင်နေတဲ့အတိုင်းဒီအချက်ကတောက်စားပြောပါနေတဲ့လူတန်းစားတွေဖက်စစ်ကိုပြောပြောကြီးအခွန်ဆောင်ပြီးဒေါ်လာကြီးကငါနဲ့မဆိုင်ဘူးဆိုနေတဲ့လူတွေရှိနေသေးတယ်ဆိုတာလူချင်းမင်းတို့ဝန်ဝိုင်းမှာလူချင်းမင်းတို့ကိုယ်တိုင်မချင်မင်းနဲ့ခံစားနေရမလားအဲကျွန်တော်အဲ့ဒီလူတန်းစားတွေကိုဦးတည်ရဖြစ်တယ်ပေပေမမန်းနဲ့အာခေါဆွဲကျုပ်ခေါဆွဲကျောက်ကြီးတို့ပြုတ်စားပြီးဒေါ်လာကြီးတို့ဒေါ်လာကြီးတို့ဒေါ်လာကြီးတို့အချို့ဆိုလည်းမအောင်ပြောတာနဲ့ဝီဒီကောရှောက်ကောက်လှမ်းလှမ်းပြနေဟာငါတို့လူကန်ထွားမလူကန်ထွားငါတို့ဒေါ်လာကြီးနေငါတို့ရဲဘော်တွေလိုနေတယ်ဆိုပြီးတော့တုတ်ကရက်နဲ့အလူရက်လုံနေရတဲ့လုံသားမျိုးသမီးမျိုးသားတွေမြင်နေတည်တယ်ကျေးဇူးတင်နေလေးစားတယ်
ဒီလိုတန်ဖိုးရှိတဲ့လူတွေအများကြီးရှိရဆိုတော့ကျွန်တော်ဒီလူတွေကျွန်တော်စော်ကားပါမလားကျွန်တော်အသိဉာဏ်မဲတဲ့ကောင်မဟုတ်တာနော်ဒါလေးကိုကျွန်တော်ပြောပြခြင်းနဲ့အဲ့တော့အလုံးကိုချစ်ခင်တယ်ဒီစားတယ်ကျွန်တော်တို့ရဲ့လက်ရှိနယူးတော်လိုက်အချိန်ကအောင်မြင်နေပြီဆိုတော့ကျွန်တော်တို့လက်ခံတယ်ဒါပေမဲ့ပိုပြီးအောင်မြင်ဖို့အတွက်ကျွန်တော်တို့ဖက်ချန်းကကျွန်တော်တို့ဖက်ချန်းဆိုတော့လက်နဲ့ကင်ပြီးတော်လိုင်းကြီးလှုပ်ထားတဲ့အစုဖွဲ့တွေဖက်ချန်းကတန်ဖိုးမြင့်ရမယ့်ဟာတွေရှိတယ်စုဖွဲ့ရမယ့်အကြောင်းအရာတွေရှိတယ်ပြင်ဆင်ရမယ့်အနေအထားတွေရှိတယ်တချို့တွေကိုစီကံပိုင်းဆိုင်ရာထိန်းချုပ်ရမယ့်အနေအထားတွေရှိတယ်နောက်ကျွန်တော်ဒါလေးအရေးမလို့ပြောသလိုမြေပြင်မှာလည်းပဲလိုက်ပါစီယုံနေတယ်တက်ဆိုင်တဲ့တောင်းရှိတယ်တွေကိုလည်းဒါရိုက်ကျွန်တော်ပြောပြီးတော့ဘေးတက်ဖွဲ့အကြီးမှုကတော့ဘလို့ဖြစ်နေလဲတက်ဆိုင်တာအရေးယူပြီးအဲဒါမျိုးကျွန်တော်ဆောင်ရွက်ပြီးတော့ဖြည်းဖြည်းနဲ့ထိန်းကြည့်ပြီးတော့ကျွန်တော်တို့ဘက်ကအလုံးစုံ perfect မဖြစ်သေးသည့်တိုင်အောင်အပြစ်အနာစာအနည်းဆုံးတော်လိုင်းအင်အားစုတွေဖြစ်အောင်ကျွန်တော်မြင်နေရနေပြီးတော့ဟိုနားလည်မှုရှိနေအဲ့လိုခီခီစရက်ခရနီအာမီယော KNDF ဆိုတဲ့ဒေါ်လိုင်းတပ်ဖွဲ့တွေရောနောက်တစ်ခါကလလာတာရော KNPT ကော PDF ကော LOKD ရောအားလုံးကျွန်တော်နောက်ကဆိုရှမ်းတောင်နောက်ကဆိုအင်းကဆိုပို့တပ်ဖွဲ့တွေအကုန်လုံးနဲ့ကျွန်တော်ဟာညီကိုမိသားစုစိတ်ထားတော်လိုင်းရေးတိုက်ဖို့တိုက်ဖက်စိတ်ထားနေနဲ့ကျွန်တော်ကူအောင်ဆောင်နေပါတယ်ကျွန်တော်ဟာပြောပါဦးဘင်းဘက်တပ်ဖွဲ့ဝင်မဟုတ်ကျွန်တော်တပ်ဖွဲ့တစ်ခုခုကိုကျွန်တော်သွားဝင်ဘက်တစိတ်တက်လိုက်ရင်ကျွန်တော်အဲ့တပ်ဖွဲ့အတွက်ပဲကျွန်တော်လိုရပါတယ်ဒါပေမဲ့ကျွန်တော်ဘာပဲတစိမ့်မှတတ်မထားဘူးတိုးတော့တော်လိုင်းယူနီဖောင်းဝတ်ထားပြီးတော့တပ်ဖွဲ့အားလုံးနဲ့ကျွန်တော်လက်တွဲလုပ်တော်လိုင်းတပ်ဖွဲ့အားလုံးနဲ့တော့ကျွန်တော်ဆိုတော့စကားများမှမှဆိုလို့ပြောရတယ်အဲဒီမှာကျွန်တော်ဟာစစ်စည်းကမ်းကျင်းဝတ်ဆောင်တဲ့အကြောက်ောက်တာပေါ့နော်ဥဆောင်တဲ့သူကရင့်ကျက်ပြီးတော့တကယ်ကိုပဲလေးစားဖို့ကောင်းပါတော့တကယ်ကိုပဲတော်လိုင်းနေဦးတော်လိုင်းရဲ့အတွက်ကိုထိထိရောက်ရောက်ဆွမ်းဆောင်ရင်ပြသနိုင်တဲ့ခေါင်းဆောင်မှုရှိတော့တတ်နော်ပါဝင်တဲ့တပ်ဖွဲ့ဝင်တူချင်းစီတိုင်းစစ်တီစစ်မီလီယာတကယ်노ကြားတကယ်ရဲရင်တကယ်ယူသားဖြောက်မှတ်ပြီးတော့ဖက်စစ်ဂျာဖက်စနစ်ကိုလုံးဝအမြင့်ဖြုတ်မယ်ဆိုတဲ့ယုံကြည်ချက်ရှိတဲ့တပ်ဖွဲ့ဝင်တွေရှိတဲ့တပ်အဲဒီလိုတပ်မျိုးဆိုရင်ကျွန်တော်ပို့ပြီးဖေးပါပြီပို့ပြီးတော့ထောက်ပံ့လုပ်ရပြီပြန်တဲ့စီကံပိုင်းဆိုင်ရာထိန်းချုပ်မှုကိုလိုအပ်နေတဲ့တပ်မျိုးတွေတို့အတော်စားရင်အတော်စားလေးရှိတဲ့တပ်မျိုးတွေဆိုကျွန်တော်သွားပြီးတုံ့ပြန်ဖြောင်းပြကူညီပေးပြီးတို့တွေကိုဒီလိုလုပ်နေခြင်းအဖြစ်ဒါပေမဲ့တပ်ဖွဲ့ဝင်မျိုးတွေရှိတော့ရှိနေတယ်ပေါ့နော်အခုတော့အတော်စားလေးတွေပါနေခြင်းအဖြစ်ပြည်သူ့ရဲ့ရန်ပုံငွေကိုအော်ဖြုံးနီးရသဘောမျိုးတက်ရောက်တာမို့လို့ကိုညီတို့ရဲဘော်တို့ပြင်ဆင်တဲ့နေဆိုတဲ့အကြောင်းဒါမြေမြမကျွန်တော်ပြောပြပြီးတော့အားလုံးကိုတော်လန်ရေးအဆုံးထိနော်ထက်ထက်မြက်မြက်မှန်မှန်ကန်ကန်နဲ့ပြည်သူချွေးနှဲစာတွေကထောက်ပံ့လာတာတွေကိုထိထိရောက်အသုံးပြုပြီးဖက်စစ်ချေမုန်းရေးကိုတိုက်ခိုက်ရေးကိုလည်းတစ်ဖက်ကလုပ်နိုင်ပါစေတစ်ဖက်ကလည်းကျွန်တော်တို့ဘက်ကသဘောထားကြီးတာတွေကျွန်တော်တို့ဘက်ကမြင့်မြတ်တာတွေကျွန်တော်တို့ဘက်ကလူခွင့်နဲ့နိုင်ငံတကာဥပဒေတွေကိုလိုက်နာတာတွေကိုချင်းသုံးပြပြီးတော့ဖက်စစ်တပ်မှာရှိနေစေဖြစ်တဲ့ legitimacy ဆိုတဲ့တရားဝင်မှုကိုကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေရဲ့ပေါင်းဆက်စုဖွဲ့နိုင်မှုရှိဖို့အာရုံစိုက်လာအောင်ကူပြောင်းပူပေါင်းလာအောင်ကျွန်တော်တို့ဘက်ကတရားဝင်မှုဖြည်းဖြည်းအခြေတည်အောင်လေ့ဆောက်ကြရမယ်ဆိုတဲ့ဟာကိုလည်းကျွန်တော်ကလိုက်ပါစီယုံစုဖွဲ့ပြီးတယ်စုဖွဲ့နေတယ်အဲဒါမြေပြင်မှာလုပ်နေတဲ့လုပ်ရင်းတွေကျွန်တော်ပြပြလာပြီးတော့တစ်ဖက်ကလည်းကျွန်တော်ရဲ့ဗက်ပြောင်းရေးအစီအမံအဖြစ်ကျွန်တော်ကခေါ်ထုတ်တယ်ခေါ်ထုတ်တယ်ဆိုတဲ့မှာချိတ်ဆက်လာတဲ့လူတွေထဲမှာပညာသေးတွေပူဇော်ပေးတယ်ကျွန်တော်ကမြေပြင်တပ်ကနေပြီးတော့မြေပြင်တပ်ကနေပြီးတော့ခေါ်မလဲတိုက်ခိုက်ရေးကုတ်ခဲပြီးကျွန်တော်တို့ရဲ့ຫນွေဦးဒေါ်လာကြီးတပ်သားတွေကိုရဲဆက်ဆက်တတ်ဖြတ်နေတဲ့အဲချီလင်ကစစ်ဘိုးတွေဆိုရင်ကျွန်တော်လက်မခံဘူးလောလောဆယ်ကျွန်တော်လက်မခံဘူးနော်ကျွန်တော်ကိုချိန်ဆက်လိုက်တဲ့အထက်မှာပညာသေးတွေနောက်ပြီးတော့ဘလို့မှအစ်မြေပြင်မှာတာဝန်ထမ်းဆောင်ခြင်းမရှိခဲ့တဲ့လူမျိုးတွေအဲဒါမျိုးတွေဆိုရင်ကျွန်တော်ကင်ထုတ်တယ်နောက်ပြီးတော့ကျွန်တော်အခုဦးစားပေးကင်ထုတ်နေတဲ့အားတွေကမဖြစ်မနေစစ်ဘိုးအတင်းထမ်းခိုင်းပြီးတော့တော်သူပညာလုံနေတဲ့ဖမ်းခေါ်လာစစ်တမ်းပုတ်ဘူးမလဲနဲ့မတိလို့ခိုင်းတော့ထပ်ပြေးလာပြီးတော့ကျွန်တော်မတိပါဘူးကျွန်တော်လည်းအခုမှတင်လာတာပါအခုမှရှိသေးတယ်တရရောက်တာအခုမှလီလာရရှိကျွန်တော်လို့ချင်းထပ်ပြေးလာပါဆောက်တော့ဒီလိုစစ်သားလေးတွေကကျွန်တော်တို့မှမကင်ရင်သူအသေးခံတိုက်ရမယ်လေသူအသေးခံတိုက်ပြီးတော့ဖက်စစ်တက်ကထုတ်ပြီးတဲ့ခင်းရန်နေပြန်ပြစ်မယ်ကျွန်တော်ပြည်သူရဲဘော်တွေတီးမယ်လေသူကလို့ချင်းစီစီလို့လောက်တာလည်းမဟုတ်ဘူးသူအတင်းဖမ်းလာအတင်းတင်တန်းတက်မင်းမလို့လို့ရှိရင်မင်းခိုင်းတာမလို့မင်းမိဘကိုတတ်မယ်ဆိုချင်းချောက်လို့တော့သူကမဟုတ်ဘူးလည်းတိုက်ဝင်လာခဲ့တာအခုနောက်ဆုံးပြည်သူစစ်မှုတန်းဆိုတဲ့ပတ်စစ်တင်းနေတော့ရဲဘော်လေးလေသူထပ်ပြေးလာအများကြီးပဲအဲ့အားလေးကျွန်တော်ကကဲစေရဒါကိုကျွန်တော်တို့ကအပြစ်မြင်တယ်မင်းဖက်စစ်တပ်သားတွေမင်းကဲဖို့ကြမင်းကလုပ်ပြီးတော့ငါတို့ဘာညာအပြစ်မြင်တယ်မဟုတ်ဘူးသူတို့တွေကပြည်သူကိုတတ်ချင်ဖျက်ချင်စိတ်ရှိပြီးလို့စစ်တပ်တွေဝင်ခဲ့ကြတယ်အတုပ်ပြီးမဟုတ်တော့အခုမှအတင်းဖမ်းကန်လို့ပေါ်တာဆွဲကန်လို့စဉ်းစားကြည့်ပေါ့ဗျာကိုညီကိုမနမဟိုဒီအထက်မှာကြံနေတာပဲဒီထဲမှာမင်းအောင်လိုင်းရဲ့ဖက်စစ်တပ်အောင်မှာကြံတယ်အခုဖမ်းဆီးခံရချင်းတော်တော်လေးမနေ့ကဆိုရှင်ဒီညောင်လေးပင်ဖတ်မှာဆိုရင်မျိုးဝင်းညွန့်ဆိုတဲ့အုပ်ချုပ်ရေးဘူးကျွန်တော်ဟိုစစ်တပ်ကထွက်တဲ့ကောင်နော်ဘလောက်ရက်ဆက်ရုပ်မှလဲဆိုအာလူငယ်တွေဖမ်းပြီးစစ်တပ်တဲ့မူရင်တင်းတရားပေးဟာမိဘတခါအိမ်ရောက်ရွှေရောက်တင်းတရားနဲ့ယူပြန်လွတ်နောက်နေ့တခါပြန်သွားဖမ်းတင်းတရားမလောက်ထပ်ပေး ਉ ဆိုတော့အဲ့လောက်ထိမြေပြင်မှာစိုးဝါးရက်ဆက်နေတာပေါ့ကရုံးဆိုတဲ့ကောင်လည်းပြောလာပြီပဲတော်အဲ့စိုးစိုးရွားရွားဖမ်းဆီးပေါ်တာအဓမ္မဆွဲပြီးစစ်မှုထမ်းခိုင်းပြီးတော့ကျွန်တော်တို့လာတိုက်တယ်လာတိုက်ခိုင်းတယ်လာတိုက်ကြောင့်ထပ်ပြေးလာဒီလိုရဲဘော်တွေတော့ကျွန်တော်ပြေးရမှာပေါ့
ကျွန်တော်ရှင်းတလားဆိုတဲ့နာမည်နဲ့ကျွန်တော်ကြေရမှာပေါ့ဒါကျွန်တော်စစ်တပ်ကိုချစ်လို့မဟုတ်ဘူးကျွန်တော်နိုင်ငံသားတွေကျွန်တော်တို့ပြည်သူလူငယ်တွေခင်ဗျားတို့ကျွန်တော်တို့ရဲ့ပြည်ထဲမှာကြံခဲ့တဲ့မိသားစုဝင်တွေဖြစ်လို့ကျွန်တော်ကကြေရတာချစ်လို့မဟုတ်ဖက်စစ်တပ်ကိုကျွန်တော်လုံးဝမချစ်ဘူးအပြစ်ပြအောင်လုပ်မယ်တိုးတော့ကျွန်တော်နိုင်ငံသားတွေကျွန်တော်ချစ်ရမယ်ဒါမျိုးကျွန်တော်ကြေရတာဖြစ်တယ်เนาะအဲ့တော့ကျွန်တော်ကိုအပြစ်ပြောနေတဲ့သူတွေလည်းဘုံမပွားဘူးဘာမှမတုံ့ပြန်ဘူးတက်တယ်လို့ပြောကျွန်တော်လုံရကျွန်တော်လေးပြကျွန်တော်လုံတယ်ကျွန်တော်တိတ်ခါကျွန်တော်ယုံတယ်ကျွန်တော်ပြည်သူလူထုကျွန်တော်ယုံတယ်โอเคအဲ့တော့ဒီ page လေးကိုထပ်မံပြီးတော့ဖြန့်ဝေပေးပါဒီကနေပြီးတော့ကျွန်တော်ဆက်ပြီးသွားမယ်ဒီ star ပေးတာဘယ်လိုလဲကျွန်တော်လည်းမသိဘူးမိတ်ဆွေတွေလည်းရှာဖွေပေးကျွန်တော်တက်ပရမဆုံးတာဖြစ်တယ်เนาะโอเคအဲ့ဒါဆို good night ပါအလုပ်တွေတော့ဆောက်လုပ်နေတယ်အာရေးပြမှာကျွန်တော်ရှိနေတယ်အဲ့ထပ်ပြီးတော့ဒီ facet တစ်ထဲကလူတက်ဖြတ်ခြင်းမှာမပါခဲ့ဘူးဆိုတဲ့ဒီ gmail ရဲ့အဆွေမျိုးတွေရှိရင်ချိန်ဆက်ပေးပါကျွန်တော်တို့ဒီ data မှာ AECC ကိုလုံနေအောင်ကျွန်တော်တို့စီစဉ်ပေးမယ်။ကဲဒါတော့ဘွေးနေမျိုးစဉ်ဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့ဘွေးနေမျိုးစဉ်ကအခုသူရှင်းပြထားမှာလား AECC လေးရှင်းပြတွေ့ရမှာနော်။ပြီးတော့သူ့ကိုပြောရတော်တော်များတယ်ပေါ့နော်။ဒါပေမဲ့သူနာမည်နဲ့ပြန်ပြောရဆိုတာမရှိဘူးနော်။အဲ့တော့လူပုဂ္ဂိုလ်ဘလောက်ပဲပြောသူကမဝန်ပွားပါဘူးဆိုတဲ့စကားလား။ပေါ့နော်။လက်ခံသိလို့ရအောင်နော်။အဲ့တော့ဘာပဲပြောဒီလိုမျိုးပေါ့နော်။ပြန်ပြီးတော့ပြည်သူကောင်းကောင်းရှင်းပြတာလည်းတကယ်ကောင်းပါတယ်နော်။အဲ့တော့အားလုံးကလည်းနားလည်သွားမယ်လို့ယုံကြည်ပါတယ်နော်။โอเคကျွန်တော်နောက်ထပ်သတင်းတစ်ပုတ်အနေနဲ့မြိုင်မြို့နယ်တွင်တိုက်ပွဲတွင်ထပ်မံတည်ဆုံသည့်စစ်ကောင်စီတပ်သားများကိုတဲ့မြင်းမြုတ်ထားသောဗိုလ်မှူးမင်းသိန်းကျော်တက်ချက်ကြီးခေမောင်နှင့်တပ်သားရဲရင်တွေအပေါင်းစစ်သားမတာအလောင်း၅လောင်းထပ်မံတည်ဆည်ရရှိသည့်သတင်းပဲဖြစ်ပါတယ်နော်โอเคနောက်ထပ်သတင်းတစ်ပုတ်ကတော့မောင်တောင်မြို့တိုက်ပွဲတွင်လက်ကျန်စစ်ကောင်စီပူးပေါင်းတပ်ဖွဲ့များ၏အများအပြားမျိုးစာဖြစ်ပြီးလက်ရဖမ်းဆီးခံရသူများလည်းအများအပြားရှိသည့်သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီမှာရေးထားတဲ့မြို့တွင်းမှာပုံုံပြီးကြံနေတဲ့စစ်ကောင်စီတပ်ဖွဲ့တပ်သားနဲ့မွတ်စလင်လက်နက်ကင်80ကျော်က AA တပ်တွေရှိတဲ့ဘက်ကိုညအချိန်ထိုးစစ်ဆင်တိုက်ခိုက်လာတာ AA ဘက်က YB ပြန်တိုက်ခိုက်ခဲ့ကြရတယ်။30ကျော်လောက်တုတ်တင်နိုင်ခဲ့ပြီး40ကျော်ကိုလက်ရဖမ်းဆီးတိုင်လိုက်တယ်လို့သိရပါတယ်။အဲဒါတော့မောင်းတော့မှလည်းတော်တော်လေးကိုတိုက်ပွဲပြင်းထန်နေတာဖြစ်ပါတယ်နော်။ဟုတ်ပြီကျော်နောက်ထပ်ရခိုင်သတင်းတူးလေးပေါ့နော်။ဒါကဘာလဲဆိုတော့ကြောက်ဖူမျိုးကို AA ဝင်တိုက်ခိုက်ရင်တရုတ်အစိုးရကဘလို့သဘောထားနိုင်တယ်လဲဆိုတဲ့သုံးသပ်ချက်လေးနဲ့ပေါ့နော်။ဗီဒီယိုဖိုင်လေးကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်။ဘောက်တန်းကြီးနဲ့ပတ်သက်တဲ့ဟာမျိုးတွေကိုတရုတ်ပြည်ကိုတိုက်ရိုက်တင်ပို့နေတဲ့စစ်ကမ်းတစ်ခုဖြစ်ပါတယ်နော်အဲ့တော့အဲ့စစ်ကမ်းနဲ့ပတ်သက်ပြီးတော့ဒီတော်လိုင်းကြီးမှာဘလောက်ထိမဟာဗျူဟာကျပြီးရေးကြီးလဲဆိုတော့ပြောထားရဲဗီဒီယိုဖိုင်ကိုကျွန်တော်တစ်ချက်လောက်ကြည့်လာအောင်နော်ဘဲခါတက်တော် AA နောက်ထပ်ဝင်ရောက်တိုက်ခိုက်မဲ့မြို့ငါးမြို့ကျန်ရှိနေသေးတဲ့အထဲမှာအမေရိကန်ဒေါ်လာဘီလီယံနဲ့ချီတန်ဖိုးရှိတဲ့တရုတ်စီမံကိန်းကြီးတွေတည်ရှိရာကြောက်ဖြူမျိုးဟာလည်းပါဝင်နေပါတယ်ကြောက်ဖြူမျိုးနဲ့ဟာအမေရိကန်ဒေါ်လာဘီလီယံနဲ့ရှိတန်ဖိုးရှိတဲ့တရုတ်စီမံကိန်းကြီးတွေဖြစ်ကြတဲ့ရေနံနဲ့သဘောအားတန်ငွေပိုင်လိုင်းစီမံကိန်းအပါအဝင်လက်ရှိအကောင့်ထည့်ဖို့ဆောင်ရွက်နေစေဖြစ်တဲ့ရေနံစိတ်ကန်စီမံကိန်းနဲ့အထူးစီးပွားရေးဆောင်စီမံကိန်းတွေတည်ရှိပါတယ်စစ်ကောင်စီဥက္ကဋ္ဌပူချုံမုံကြီးမင်းအောင်လိုင်ကတရုတ်စီမံကိန်းတွေနဲ့ဝန်ထမ်းတွေဘေးကင်းလုံခြုံရေးကိုအစွန်းကုန်ကာကွယ်ပေးမယ်လို့ဩဂတ်လ22ရက်နေ့ကပြုလုပ်ခဲ့တဲ့မြန်မာနိုင်ငံဆိုင်ရာတရုတ်တန်အမတ်အသစ်Mrs. Ma Chao ရဲ့တန်တမန်ခန့်အပ်လွာပေးအပ်ပွဲအခမ်းအနားမှာကတိပေးပြောဆိုခဲ့ပါတယ်။ August 14ရက်နေ့ကလည်းတရုတ်နိုင်ငံသားရေးဝန်ကြီး Mr. Wen Yi ဟာမြန်မာနိုင်ငံကိုလာရောက်ပြီးတော့စစ်ကောင်စီဥက္ကဋ္ဌဘူချုံမုံကြီးမင်းအောင်လိုင်းနဲ့တွေ့ဆုံစဉ်မှာတရုတ်ရဲ့အကျိုးစီးပွားတွေကိုမထိခိုက်စေဖို့စစ်ကောင်စီကိုဖိအားပေးမှုတွေရှိခဲ့တယ်လို့သိရပါတယ်။ဒါပေမဲ့လည်းတရုတ်ရင်းနှီးမြှုပ်နှံမှုတွေများစွာရှိနေတဲ့ကြောက်ဖြူမျိုးကိုအရခတက်တော်ကအရှိန်မီွေးဝင်ရောက်တတ်ခိုင်နိုင်တဲ့အနေအထားမှာရှိနေတာပါအခုလိုတရုတ်စီမံကိန်းကြီးတွေရှိတဲ့ကြောက်ဖြူမျိုးကို AA ကဝင်ရောက်တတ်ခိုက်သိမ့်ပိုက်ရင်တရုတ်အစိုးရရဲ့သဘောထားကဘလို့ရှိနိုင်ပါသလဲဒါနဲ့ပတ်သက်ပြီးတော့တရုတ်မြန်မာအရေးကျွမ်းကျင်သူဒေါက်တာလှကျော်စောကိုနရီစရာသတင်းဌာနကဆက်သွယ်မေးမြန်းရမှာသူကအခုလိုပြောဆိုပါတယ်ဟုတ် AA ပြောထားပြီးသားပါနော်သူတို့ဘာပဲလုပ်လို့ဘာတိုက်ပွဲတွေပဲလုပ်လို့နော်နိုင်ငံသားယဉ်ကျေးမြှုပ်နှံမှုတွေမထိခိုက်စေရပါဘူးသူပြောထားပြီးသားပါနော်ဒါသူကအိန္ဒိယကိုလည်းပြောထားပြီးပြီအိန္ဒိယကိုလည်းခရီးပေးထားပြီးပြီအဲဒါဆိုခင်ဗျားတို့ရခိုင်ကထူးခြားတာအိန္ဒိယတရုတ်ဘောရှိနေတာပေါ့နော်ယဉ်ကျေးမြှုပ်နှံအဲတော့သူကအိန္ဒိယကိုလည်းပြောထားပြီးပြီတရုတ်ကိုလည်းပြောထားပြီးသူတို့လိမ့်လိမ့်မာမာကြောင်းချင်ကျင်နေလုံးထိုင်ပါပါနိုင်ငံသားယဉ်ကျေးမြှုပ်နှံမှုကိုတော့သူတို့အထိတိုက်ခံမှာမဟုတ်ဘူးကျွန်တော်တို့သိစိတ်ကြည့်ကြရအောင်ရှိပါတော့ဒီကောင်အဲ့ဒါဒီကြောက်ဖြစ်စိတ်ကန်းကိုသားပါနော်အေးကတိမ့်ပိုက်နိုင်ခဲ့တယ်ဆိုရင်တော့တရုတ်ပြည်ရဲ့အလေးထားမှုတွေပေါ့နော်အေးပေါ်ကိုလေးထားမှုတွေပို့ပြီးတော့ရရှိလာမှာဖြစ်ပါတယ်နော်ဟုတ်ကျွန်တော်နောက်ထပ်ပါနော်ဒီဘောမိုင်းရွက်ကမှာလောင်နေတဲ့ဒီဇော်ဘိုးရင်းပေါ့နော်သူကအခုလို့ဆိုရင်ဒီအမှုပညာရှင်တွေပေါ့နော်အမှုပညာရှင်တွေကိုစစ်မှုထမ်းဖို့ပေါ့နော်သူပြောနေတာပေါ့တခြားဟောင်းကြီးလားဒီတက်မတော်ကာကွယ်ဦးစည်းချုပ်နာဆာကဝန်ကြီးချုပ်ယာယီတမနာဦးမေအောင်လိုင်ရဲ့လုံနေကိုင်နေပုံတွေကိုကျွန်တော်တို့
တည်တည်ချာချာစောင့်ကြည့်ရမယ်အနေထားမှာဖြစ်သွားပြီ။အဲ့တော့လူတွေကအပေါ်ရန်တွေးပြီးတော့ပေါ့နော်ကျွန်တော်တို့လည်းပြောတာပဲပေါ့နော်။ဒါပေမဲ့အကြောင်းတရားနဲ့နည်းနေသိရှိလာတဲ့အခါကျတော့ကျွန်တော်တို့ကအားရစရာအကြောင်းတရားတွေရှိတယ်။ကျွန်တော်တို့နိုင်ငံနော်ငြိမ်းချမ်းရေးရခြင်းနဲ့ကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်လက်နက်ကင်တောင်းချမ်းသူတပုံးလေးပျောက်ဆုံးသွားဖို့လိုတယ်။ပြီးလို့ရှိရင်တိုင်းပြည်ပြည်သားလူအများကလည်းဒီစီးရဲ့ဆိုးကျိုးတွေကိုသိဖို့လိုတယ်။သူများလောင်တိုင်းလိုက်အောင်အမောင်းတော်မဲမြောင်မဲမသိတဲ့လူနဲ့လပိန်းနှုံးစံကုန်မြေလေးချီပရိန်းနေ။နော်အခုချိန်ဒီလေပြည်သူလူထုကမသိသေးဘူး။နော်ပါတယ်။ခမားတို့မိမိကိုယ်ကိုစိတ်ဓာတ်တွေကိုပြင်။အောင်။နော်လက်ရှိအနေအထားကိုနော်သူတို့အနေနဲ့နော်ယက်တီသေးတယ်ယက်တီတာကယက်တီမှုကမမမမယက်တီဖို့လိုတယ်အခုကျွန်တော်တို့ဆိုရင်တက်မတော်ထောက်ခံတယ်ဗျာမားရီအဲ့ဒီတက်မတော်ကာကွယ်ဦးစီးချိန်နဲ့နိုင်ငံတော်မှာလုတ်ပိုင်ဝင်ရှိတဲ့လူကြီးတွေကိုပြောချင်သေးတယ်အဲ့ဒီအမှုပညာသမားတွေစိတ်လက်စီတွေအခုလိုထွက်မလာဘူးအလူတန်းလည်းမလုပ်ဘူးငြိမ်ပြီးမိမ့်ပြီးတော့ဝက်ဖင်နေလို့လေဝက်မဖင်တော့ဝက်လီးဝင်သွားတယ်လို့မိမ့်နေတာရတယ်နော်အလူတန်းလည်းမလုပ်ဘူးตาပေါင်းတွေအချောင်းလေးအချောင်းစားတွေတယ်လားဟိုဘက်ကနိုင်သွားကြည့်လိုက်ရင်တို့အဲ့မှာအာကျမတို့ကအချိန်ကြီးတောင်းတောင်းရမှာလုံးမှာဒီဘက်ကနိုင်သွားပြီဆိုရင်တော့မင်းမဲပြောင်းပြောင်းနောက်လူတွေပဲတက်တာတော်လားအဲ့မှာစပတ်မခံရုံတမယ်ပဲအဲ့ဖာပဲမတွေကလုံးအောင်မှာနော်အဲ့တော့မမမမမရက်တီတဲ့အမှုပညာသမားတွေကိုမှတ်ထားပါလမ်းမှာတွေ့ရင်တွေ့နဲ့ထွေးပါသေးနဲ့မှာပန်းသိရင်ပန်းကိုပန်းရမှာဘာလို့လဲဒီလိုလူမျိုးတွေကနိုင်ငံမှာတိုင်းပြည်ချစ်စိတ်လည်းမရှိဘူးလူမျိုးချစ်စိတ်လည်းမရှိဘူးအချောင်းလေးအချောင်းစားအောက်လူအောက်တန်းစားတွေစောက်ခွက်လေးကအရင်ဘဝကပါရမီကြောင့်စောက်ခွက်လေးလှပြီးတော့မှဗဇက်ကနေဖာတယ်မလို့တော့တန်ဖိုးမရှိတဲ့ပြောချင်တဲ့စကားတွေပြောသွားလို့ဒီနိုင်ငံဒီလိုပြက်စီးသွားတာကဲနော်တကယ်ဘောမအမှုပညာသေတယ်ပေါ့နော်အဲ့တော့ဟိုဘက်မှာလည်းမျက်နှာများဒီဘက်မှာလည်းမျက်နှာများဖြစ်နေပေါ့နော်အဲ့တော့သူတို့ရဲ့ခြေတွေလည်းမလွှဲပါဘူးနော်အဲ့တော့အလေခြံစည်းကိုခွာနိုင်တဲ့ဘဝတွေဒီလိုပါပဲနော်နော်အိနာချိုစင်တို့တမုံမြင့်တို့အများကြီးပဲစကားပြောရမှာအရှိကြီးဖြစ်လို့နော်အဲ့လိုမျိုးလူတွေကိုခမားတို့အမှုပညာဟိုအမှုပညာကိုချစ်မြတ်နေတဲ့လူတွေဘုံမတိပါမတိနယ်လပိန်းလုံးချီပိနေနေကျို့တို့ကအမှုပညာသမားတွေ့လဲအပြင်မှာလည်းမနှုတ်ဆက်ဘူးခက်တီတီပဲသူလည်းထမင်းစားတာကိုလည်းထမင်းစားတာနော်တိုင်းပြည်အတွက်လူမျိုးအတွက်ကိုယ်နိုင်ငံရဲ့ဟိုကာကွယ်နေတဲ့တပ်မတော်သားတွေအတွက်ကိုမမမမမရက်တီပဲနဲ့အခုချိန်ဒီဝက်မဖင်တဲ့ဝက်လီးဝင်တယ်လို့မိန်နေတဲ့အမှုပညာသမားတွေအဲ့နောင်တစ်ချိန်မှာခမားတို့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့လူကြီးတွေခမားတို့ကိုယ်တိုင်မှာသူတို့ကိုအကာအကွယ်ပေးရင်ခမားတို့လည်းငါနဲ့ကြိုက်တော့မှာနော်ရှင်းလားကိုယ်တိုင်းပြည်ကိုယ်လူမျိုးကိုယ်နိုင်ငံအတွက်ဘာမှစောက်သုံးမကြတဲ့အမှုပညာသမားတွေနော်အဲ့တော့ကြတော့တိုင်းပြည်တပြည်ကိုချင်းအခုပြင်ဦးလင်လာတိုင်းမှာဘာမှမလိုဘူးပြင်ဦးလင်မှာယောက်ျားလေးတွေစုလိုက်အယောက်3 4 5000မရှိဘူးလားရှိတာပေါ့အဲ့ဒီ3 4 5000နဲ့ပြင်ဦးလင်တစ်ခုခုဖြစ်လာပြီဆိုရင်ကြီးကအင်ကြီးဝေးပြနောက်ဆုံးကောင်းမကြီးကအုတ်ထုတ်ဆောင်ပြီးတော့မှဝင်းရုံနဲ့တက်ရိုက်တဲ့တက်ရိုက်ရမှာကဲဝင်းရုံနဲ့တက်ရိုက်ခိုင်းတယ်နော်ရအောင်မယ်နော်ခမားတို့အဲ့လိုတက်တီမွေးရမှာခမားတို့အဲ့လိုကြောင်းနေရှောင်းနေလို့အခုဟန်လူမျိုးတရုတ်ဖယားမန်းမသိတရားမန်းမသိနော်နေမြေကျူးပေါက်ပြရလျှောက်ပြောနေတာပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ဇော်ဘုန်းကြီးရဲ့တမီးပေါ့နော်ဒီမွေးစားတမီးဆိုမဘုတုကလည်းဘာတွေပြောလဲတစ်ချက်တော့ကြည့်ကြအောင်နော်ဦးစီးနေပါတယ်ဆိုပြီးတော့ဓာတ်ပုံလေးပြောင်းလာတယ်ဆိုတော့တဖက်ကပြည့်ဖက်မိသားရေးနဲ့ကျမ်းအုပ်စုတွေကလည်းပဲတစိမ့်စုတိတ်လို့ပြီးတော့ဖြတ်ဝါရဖြန့်နေရှိတဲ့အခါကျတော့သူတို့စကားတွေလည်းရုံဝဖက်ဖက်ကြီးပေါ့နော်။အော်ဒါမှကျွန်တော်စဉ်းစားမိတော့တဖက်က MND ခေါင်းဆောင်ကဖုန်တားရှင်ကတော့စစ်မြေပြင်မှာကိုယ်တိုင်ဦးစီးနေတယ်။ဒါဆိုရင်ကျမတို့ရဲ့နိုင်ငံတော်ဝန်ကြီးချုပ်ကရောနိုင်ငံတော်သမ္မတကြီးရောဘာလုပ်နေလဲဆိုပြီးတော့စဉ်းစားပြီးတော့သိကျင်သောနဲ့နော်အမနေ့ကဆို23ရက်ရှိလာနောက်24မြောက်ဒီ MRTV သတင်းကိုကြည့်လိုက်တော့နိုင်ငံတော်ဝန်ကြီးချုပ်နိုင်ငံတော်ယာယီသမ္မတကြီးကတောင်ပိုင်းတိုင်းစစ်ဌာနချုပ်ကိုသွားရောက်နေပါတယ်။တောင်ပိုင်းတိုင်းစစ်ဌာနချုပ်မှာရှိအရာရှိတွေမိသားစုဝင်တွေနဲ့တွေ့ဆုံပြီးတော့အာ PDF တွေရပ်ဖက်သမားတွေရန်ကိုကာကွယ်ဖို့ပေါ့နော်။ကြသွားတာကအရှိမရောက်တိုင်းစစ်ဌာနချုပ်ရမခ။တူသွားတာကတောင်ပိုင်းတိုင်းစစ်ဌာနချုပ်။တောင်ပိုင်းတိုင်းကတောင်ငူမှာနော်။ဘကိုးတိုင်းရှေ့ကျန်းတောင်ငူမှာကြသွားတယ်ရမခကိုပြန်တိုက်ဖို့မစိုးစားပဲနဲ့။ရာကြဆုံးသွားတဲ့နော်မိမိတို့ရဲ့တိုင်းမှုတွေစစ်တီတွေအရာရှိတွေမိခိုတွေအားလုံးဖမ်းဆီးခံလာရတယ်စစ်တုံးပန်းဖြစ်ဖမ်းဆီးခံလာရတယ်တိုင်းစစ်ဌာနချုပ်ကြီးကိုကြတော့ဒီနေ့ဒီချိန်ဒီပြန်ယူဖို့ဆိုပြီးတော့ပြန်လည်တိုက်ခိုက်တာမျိုးမကြားရပဲနဲ့နော်
ောက်မိုင်းတိုင်းကိုသွားတဲ့ခါကျတော့ဩဘလို့မျိုးမဟာဗျူဟာတွေနဲ့ဘလို့စမတ်ကြတဲ့ဗျူဟာတွေလဲဆိုတော့ကျွန်တော်တို့ကားတွေနားနဲ့လိုက်မမီတော့ဘူးပေါ့နော်ဆိုတော့ကခုပြတခြားရှာတခြားဖျက်နေတယ်ဖြစ်နေတယ်အနာတလွဲဆေးတလွဲဖြစ်နေတယ်ဆိုတော့ဟိုမြန်မာစကားပုံလေးရှိပါတယ်ဗာဘဲဟိုဘဲဘဲပြေးဘဲဘဲလိုက်ဆိုတဲ့စကားပုံလေးရှိတယ်ပြောရင်ရိုင်းသွားမှာဆိုလို့မပြောတော့ပါဘူးဆိုတော့ကကျတော့MDA မှာတော့မှတဘုံကခေါင်းဆောင်ကိုတိုင်းဖုန်းတာရွှင်ကိုတိုင်းကစစ်မြေပြင်မှာဦးစီးနေတယ်။ဒါဆိုရင်ကျွန်တော်မလို့ရဲတာဘာမှမရှိဘူးဆိုတဲ့နိုင်ငံတော်တမလာကြီးကလည်းကျွန်တော်မလို့ရဲတာဘာမှမရှိဘူးဆိုတဲ့တမတော်ကခွေးဦးတီချုပ်ကလည်းကိုတိုင်းဦးစီးဦးဆောင်လုပ်ပြီးစစ်မြေပြင်ကိုဆင်းပြီးတော့လာရှိုးကိုရမခောက်ကိုပြန်တိုက်ပြီးမှာ။ကဲပြောရနော်။ဘယ်တော့ဥစားဘောက်ပြောလို့ဘယ်တော့ဆွဲစီခံလို့မသိဘူး။ကျွန်မတော့ဆိုပါလေ။ကျမတို့ထမတော်ထောက်ကန်တဲ့လူတွေတောင်းဆိုပါနော်ဟိုအဘသမီးလိုလူအဘသားလိုလူအဘရဲ့ဟိုစက်တဝန်းခွဲမြောက်အဲစက်တဝန်းခွဲမြောက်မရပါတဲ့သားသမီးလိုလူမျိုးတမတော်တရင်စက်တရင်မှန်သမျှအကုန်တီအကုန်တက်ငါပြောတဲ့တရင်ကမှအမှန်ဆိုတဲ့ပုံကိုယ်တွေအနေနဲ့ကလည်းအဘရေ MNDA မှာတော့ဖုံသားရွှေကိုတိုင်းကစစ်မြေပင်ကိုဦးစီးနေပြီအဘကိုတိုင်းစစ်မြေပင်ကိုဦးစီးပြီးရှမ်းမြောက်ကိုပြန်တိုက်ပေးပါလို့တောင်းဆိုကြပါခင်ဗျားတို့ဟာအမှန်တကယ်ခင်ဗျားတို့ကအမှန်တကယ်တက်မတော်ကိုချစ်တဲ့နိုင်ငံကိုချစ်တဲ့ငါတို့ကဘောကိုချစ်တာမဟုတ်ဘူးငါတို့ကတိုင်းပြည်ကိုချစ်တာငါတို့ကဘောကိုချစ်တာဘောချစ်တာဆိုလို့ရှိရင်အဲဒီလိုမျိုးခင်ဗျားတို့ဗဇက်ကနှုတ်ထွက်ပြီးတော့တောင်းဆိုကြပါခင်ဗျားတို့ဗဇက်ကဖွင့်ဟပြီးတောင်းဆိုကြပါဆိုတော့တက်မတော်ကကိုရူးဦးစီးချုပ်ကျွန်တော်မလို့ရဲတာဘာမှမရှိဘူးဆိုရင်ရမခောက်ကိုပြန်တိုက်ပေးပါနောက်20နှစ်စပြီးရမခောက်ဘယ်တော့မှရမို့တော့နော်ပြည်သူစစ်ဆိုလည်းပြည်သူစစ်စစ်မှုထမ်းဆိုလည်းစစ်မှုထမ်းတကယ်ကိုတိကျတေးကြတဲ့နီးစနစ်တွေမျိုးတွေနဲ့ပြားထမ်းပြီးတိတိကျကျမကင်တွေတဲ့နော်ပြည်သူစစ်ရောင်ရောင်စစ်မှုထမ်းရောင်ရောင်ကိုရောင်ရောင်တရားရောင်နဲ့လှုပ်လာလိုက်တာအခုကြမှနော်ရန်သူပြန်မှတူးလေးပြင်ပြီးတခိုးပြေးမှထိုးခွင်းထားနေတယ်အခုကြမှနော်အခုဆိုလို့ရှိရင်ပြည်သူစစ်တွေလည်းဖွဲ့နေတယ်စစ်မှုထမ်းလည်းခေါ်တယ်စစ်မှုထမ်းဆိုလို့ရှိရင်လည်းဘယ်ပြဘယ်မြဘလို့နီးဥပဒေတွေနော်ဥပဒေတွေနီးဥပဒေနဲ့ခေါ်ရမယ်စစ်မှုထမ်းမဟုတ်ဘူးဆိုလို့ရှိရင်လည်းပြည်သူစစ်ကိုခိုင်းမှသာဖွဲ့ရမယ်အခုတော့စစ်မှုထမ်းရောင်ရောင်ပြည်သူစစ်ရောင်ရောင်နဲ့အောက်ခြေမှာကတွေ့သမျှမြင်းမြင်းမြင်းသမျှရောက်ကြမှသမျှကြီးတာရောငယ်တာရောအကုန်ဖမ်းတယ်ဖမ်းပြီးတော့အသက်ကြီးတဲ့လူတွေဆိုရင်တယောက်ကိုဘယ်နှသိမ့်ပေးဆိုပြီးတော့ပေါ်တာဆွဲနေပါလေအဲ့ဒါဟာတကယ်ပကတိရှိတရားတွေကနေကဲပကတိရှိတရားရယ်နော်အဲ့သူဘက်ကဘလောက်ဝိညာဉ်ညာအခုကတကယ်အမှန်ကြီးချပြနေနော်အထူးသဖြင့်ကျွန်တော်တို့ဒီဘိုးတိုင်းအနောက်ခြမ်းမှာပေါ့နော်ဖြစ်နေတယ်ဒီလိုတဲ့နေ့ကအကျိန်း2ကျိန်းအကျိန်း100အကျိန်း200အကျိန်း1000အကျိန်း2000ကြားရတယ်ဆိုရင်တော့အကျိန်း1000အကျိန်း2000ဆိုရင်တော့ဒါဟာကောလာဟာလာကြီးဒါတက်မတော်ကိုမုံတီးလို့ဝါဒဖြန့်နေလို့လက်ခံပြီးလို့ရပေမဲ့အကျိန်း1000အကျိန်း2000ဖြစ်လာပြီဆိုရင်ဒါဟာမြေပြင်မှာမဲတကယ်ဖြစ်နေတယ်ဆိုတာကိုအကျိန်းပေါင်းတော်များနေပေါ့ပါမယ်စစ်စက်ကမယ်အဲ့ဒီလိုမျိုးမဟုတ်ပဲနဲ့ပြည်သူစိတ်ရောင်ရောင်စစ်မှုထမ်းရောင်ရောင်ဟူရောင်ရောင်ဒီရောင်ရောင်လုတ်တဲ့ခါကြတော့နော်ဆရာများတော့တားသေးတဲ့ဆရာရောင်သွားတော့ဆရာဘာသာရောင်ဝအပယ်လာဤမူဆိုးရောင်ဝတော်လဲများဤအခုလည်းပဲမူဆိုးရောင်ဝဆရာရောင်ဝတော့ကျမတို့ပြည်သူတွေကရောင်ဝဝဖြစ်နေတယ်။ကဲဒါကတော့နော်မဟုတ်တူရဲ့ဗီဒီယိုဖြစ်ပါနော်။အဲ့တော့ဒီမတရားပေါ်တာဆွဲတဲ့ကိစ္စကိုတို့ကတို့ကဘလောက်ပဲညာခဲ့ညာခဲ့ပါနော်။စဆွဲတော့ကတို့ကတော့ညာတာပါနော်။အခုတော့ညာလို့မရတော့တို့ချင်းချင်းနဲ့တိကုန်ပါနော်။အဲ့တော့တို့ရဲ့အဘမကောင်းတဲ့အကျင့်တွေအကုန်လုံးတိနေပြီ။တို့ဟိုမှာဇော်ပွင့်ရဆပြောရင်အဘရဲ့ဒီအားနည်းချက်တွေပြောနေတာပါနော်။ဒါပေမဲ့လည်းဒီမှာဘောမတဲ့သူတွေကလည်းသူကလွန်ထားပြီးဘောပါလာလေနော်သူပြင်တော့မရတော့အဲ့တော့ဘောဝဲဆက်မှကြပါနော်အဲ့တော့တော်လိုင်းပြီးသွားတဲ့ဒီနေ့တော့ဒါလေးတွေကပြန်ပြီးဖြည့်ရှင်းအောင်နော်โอเคဒီမနက်ပိုင်းပြီးတော့ဒီလောက်ပါမယ်နော်အစားဆုံးကြည့်ပေးသူရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နေ့လည်ကြပါမယ်နောက်ထပ်ဗီဒီယိုတစ်ပုံနဲ့ပြန်ပြီးတွေ့ကြမယ်နော်